Hey!
73ဖြစ်သွားတယ်ဗျာနော်ကိုလာကုန်ကန်ချင်းပိုက်တိုးသွားခဲ့တယ်ဗျာကိုမင်းတို့ပွဲတွေထပ်တင်နေတယ်ဗျာနော်မဖြစ်သေးတာပါ37မှာ37တော်ညောင73ပါ73ပါပြည့်အစီအမံလို့ပြီးရတယ်ငါကမပြီးပါဘူးတဲ့အဲ့ဒါလည်းဘာကြောင့်ပြည့်နေမှာမသိဘူးအေးအမိရပါအဲ့လိုမျိုးမပြည့်ပါဘူး37မှာတော်ကြီးကတော့ကိုလာကုန်ကန်ကြီးကိုတလုံးဆယ်သွားပြီနော်ရိုးပြီးတော့တောင်းကြရအောင်ဘာလို့ဒီလိုစုံကတိတော့တော့ဘယ်သူလဲမသိသေးပါဘူးကြာနော်ကျွန်တော်တို့မဲနိုင်ကနာနီကျွန်မကျော်လူစင်းနေတောင်းကျွန်မအကုန်ကျင်ညာမှာဖြစ်ပါတယ်73ပါဟုတ်ကဲ့ဟုတ်ကဲ့ရာယူပါဟေးဟေးတမတ်တဲ့ကွာအိတ်ချင်းအောင်လုံးလိုက်တော့73ပေါ့လေးမမ73ဟာဒီအောင်ဒီကူကလည်းတလုံးနဲ့ကို37 37မှာဘုံဘုံမှာဟေးကြည့်နော်73ပါဟာထိုင်မရထားမရဖြစ်နေတရားတို့ရ73ပါရာယူပါဟေး73ပါမွေးမြန်ပြီ37ပါဟေးတောင်းမြန်ကြီးကိုဆွဲရင်ပေါ့啊哦你好我不會啊你要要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 要37မှာမသိသေးပါဘူး73ပါ73ပါဖေးရအောင်ကျွန်တော်ပုံစံတိုက်ကမပြောတတ်သေးဘူးဗျာနော်တိုက်ပွဲတွေပျောက်နေပြန်ပွဲမပြန်လားပြန်ရမပြောတတ်သေးဘူးဗျာနော်သူนี่นี่นอกบ้านใหญ่ประธานมาซีนนำเบอร์ถั่วละนี่73บาเฮ้73บา
Bide. Maka 37 ma. 37 ma. Hey. Aku ada dole. Ada luzin pi tha bare bya no. Hey. ကျွန်တော်တို့အဖိုင်းလိုက်ပြန်ပြီးတော့တကယ်ကိုကြည့်ကောင်းပြီဗျာနော်ကျောင်းသားတို့ဂရုံးလေးတို့11စစ်ပါ
်ကွဲစစ်ပSeven 对吧？对 ，Seven 吗？哦 ，Seven 吗？今天我出去打打那个，打那个什么？Seven 好吧。好 Seven 吗？White seven ma. White seven ma.我说吧给我买个买个两三年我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 哦、他叫的情况就是我叫的。他老不动了。我在那边没到。7 point 吗？Point 7 吗？7 point 吗？Point 7 吗？车多少人？对的。快，多少人？这秒的。你买了用的呀？四幺零。老板，你搞变的。Point 7吗？Point 7吗？那掉完一个，不要钱。ပြီးဆုံးသွားပြီဗျာဆရာလေးကတော့15မှ9မှနဲ့တော့ကျုံးနှိမ့်သွားခဲ့ပြီဗျာเนาะအားလုံးပဲကျေးဇူးများကြီးတင်ပါတယ်နောက်တော့ဆက်ပွဲကောင်းလို့ရှိရင်လွှင့်ပေးပါမယ်ဗျာ